နာမည်ကျော်88မျိုးဆက်ចောင်းသားកောင်းဆောင်ဥမြရဲ့ပါဝင်ထင်ရှားတဲ့နိုင်ငံအကျဉ်းသားအချို့ဒီကနေ့ပြန်လွတ်လာပါတယ်။နိုင်ငံတော်ဝန်လုံးမှာရှိတဲ့အကျဉ်းထောင်တွေကအကျဉ်းသား6000နီးပါးဒီကနေ့ပြန်လွတ်လာရမှာ။အာရာသိန်းနဲ့ညကလေးကအဖမ်းခံထားတဲ့ဥမြရဲ့စိုင်းဆရာမောင်သားချို့၊ရွှေညဝါဆရာတော်နဲ့ NLD ပါတီကခေါင်းဆောင်တို့ချို့ပြန်လွတ်လာတာဖြစ်ပါတယ်။လွတ်မြောက်လာပြီးမှဥမြရဲ့နဲ့ NLD ပါတီကဒေါက်တာမျိုးညွန့်တို့ပြောတာကကျွန်တော်တက်တော့ကောင်းတယ်ဗျာနိုင်ငံအတွက်ကောင်းတယ်ဒီကနေ့နိုဝင်ဘာလ18ရက်နေ့မှာအမျိုးသားနဲ့ထိမ့်မတ်ဆိုပြီးစစ်ကောင်စီကအကြမ်းသား9884ဦးကိုပြန်လွတ်ပေးခဲ့ပါတယ်အဲ့ဒီထဲမှာပုံမှန် 905 နဲ့တရားစွဲအမိန့်ချခံထားရတဲ့ပြစ်ဒဏ်ရစေကံဒီနိုင်ငံအကြမ်းသားအနေနဲ့သာပါဝင်တယ်လို့အကျဉ်းထောင်တွေနဲ့နှိစက်သူတွေစီကနေသိရပါတယ်မော်လေးပိုင်းအထိစုံစမ်းသိရသမျှကတော့ပခုတ်ကူအကျဉ်းထောင်ကနိုင်ငံအကျဉ်းသား2ဦးပြန်လွတ်လာရမှာရဲစခန်းကပြန်ဖမ်းသွားပြီးငင်းကြံအကျဉ်းထောင်မှာတော့9ဦးပြန်လွတ်တယ်လို့သိရပါဗျ။မန္တလေးဥပိုလ်အကျဉ်းထောင်ကနိုင်ငံအကျဉ်းသား14ဦးပြန်လွတ်ဖို့ရှိနေတယ်လို့မကွေးအကျဉ်းထောင်မှာတော့အကျဉ်းသား160လောက်လူငိမ့်ထဲမှာပါပေမဲ့နိုင်ငံအကျဉ်းသားတွေတော့ပါမလာခဲ့ပါဘူး။အင်းစိန်တော်ကပြန်လွတ်လာတဲ့နိုင်ငံအကျဉ်းသား2ဦးရဲ့မိသားစုဝင်ကတော့အခုလိုပြန်လွတ်ပြီးတဲ့အပေါ်မှာကျေးဇူးတင်စရာမရှိဘူးလို့ပြောပါဗျ။ကျေးဇူးမတင်ဘူးဆိုတော့အန်တီတို့သားသမီးတွေကအမားဘာတစ်ခုမှမလုပ်ထားဘူးအမားဘာတစ်ခုမှလုပ်မထားတဲ့အတွက်ကိုအန်တီတို့ကလွတ်နိုင်လေသူတို့ဘလို့ပဲလွတ်ခလေးရလဲလွတ်ရကလည်းစိတ်ရောမယ်လေတနှစ်ကျော်သွားပြီဆိုတော့ကျေးဇူးမတင်ဘူးဆိုတော့ကိုသားသမီးကအမားမလုပ်ထားတဲ့အတွက်အန်တီတို့ကဘလို့လူလူကိုမှကျေးဇူးတင်စရာမလိုဘူးပေါ့ဒီကနေ့ပြန်လွတ်တဲ့အထက်မှာအော်စတြေးလျနိုင်ငံသားစီးပွားရေးအကြံပေးရှောင်းတာနယ်နဲ့ဗြိတိန်တန်မတ်ဟောင်းဘီကီဘိုးမန်ဂျပန်နိုင်ငံသားမှတ်တမ်းရုပ်ရှင်ရိုက်ကူးသူမစ္စတာတိုရိုကူဘိုတာအမေရိကန်နိုင်ငံသားမြန်မာလူမျိုးဦးကျော်ထေးဦးတို့ပါဝင်ပါတယ်။ဒါ့အပြင်ဟာသာတရုတ်ဆောင်ဆင်မနဲ့ပကြီကိုထိန်လင်းတို့လည်းပြန်လွတ်လာပါတယ်။အတိုင်းပင်ခံရုပ်ဝင်ကြီးဟောင်းဦးကျော်တင်းဆွေနဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဟောင်းဦးတန်းထေးတို့လည်းလွတ်တဲ့အထက်မှာပါလာသလို NLD အစိုးရလက်ထက်ကအဂတိလိုက်စားမှုနဲ့1230ကြာခံထားတဲ့တနင်္လာနေ့တိုင်းဒေသကြီးဝင်ကြီးချုပ်ဟောင်းဒေါက်တာလဲလဲမို့ကိုလည်းစစ်ကောင်စီကပြန်လွတ်ပေးလိုက်ပါတယ်။ဒါအပြင်မြစီမသတင်းဌာနအယ်ဒီတာကိုတန်းထိုင်အောင်ပြန်လွတ်လာပြီးသတင်းတော်3ဦးလောက်လည်းပြန်လွတ်ဖို့ရှိတယ်လို့သိရပါတယ်။စစ်ကောင်စီကအရင်အာဏာရှင်များနှီးတူအခါကြီးရက်ကြီးတွေနိုင်ငံတကာဖိအားရှိနေချိန်မှာနိုင်ငံရေးရဖမ်းဆီးထားတဲ့အကြမ်းသားတွေကိုအခြေကိုက်လွတ်ပေးလို့ရှိပါတယ်။ဒါအပြင်လက်ရှိစစ်ကောင်စီမင်းအောင်လှိုင်ကတော့ထင်ရှားတဲ့နိုင်ငံအကြမ်းသားဦးကျင်မီဦးဖြိုးစရာတို့နဲ့တခြားအကြမ်းသား2ဦးကိုကွပ်မျက်ခဲ့ပြီးအရင်အာဏာရှင်တွေထက်ပုံမှန်ရက်ဆက်ကြမ်းကြုတ်သူဖြစ်ထင်ရှားပါတယ်ခင်ဗျာ။အဲ့ပါကုလိုအားလုံးနဲ့ကျန်နေကြတော့မှတ်သားပါတယ်ကျေးဇူးပါတယ်